အင်ဒိုနီးရှားသမ္မတရွေးကောက်ပွဲမှာလက်ရှိသမ္မတချိုကိုဝီဒိုဒိုပြန်လည်ရွေးကောက်ခံရတဲ့မဲရလက်တွေထွက်ပေါ်လာပြီးရင်နောက်မြို့တော်ဂျာကာတာမှာဖြစ်ပွားခဲ့တဲ့စူပူဆန္ဒပြမှုတွေအတွင်း6ဦးတေဆုံးခဲ့ပြီးစူပူမှုတွေဖြစ်လာအောင်လှုံ့ဆော်တဲ့အတွက်လည်းအနည်းဆုံးလူ20ဦးကိုရဲတပ်ဖွဲ့ကဖမ်းဆီးထားတယ်လို့သိရပါဗျ။မေလ21ရက်နေ့ကငြိမ်းချမ်းစွာစတင်ခဲ့တဲ့ဆန္ဒပြပွဲတွေဟာညနေပိုင်းမှာစူပူကြမ်းဖက်မှုအတွင်ရောက်ရှိသွားတာကြောင့်ရဲတပ်ဖွဲ့ကမျက်ရည်ကိုတန်းဝေအုံပြုကလူစုခွဲခဲ့ရပါဗျ။ရဲတပ်ဖွဲ့ဝင်နေထိုင်တဲ့အဆောက်အုံတစ်ခုအနီးနားမှာရထားတဲ့ကားတွေကလည်းမီးရှို့ခံခဲ့ရတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူဒီဒီပရာဆာရိုကအခုချိန်ထိစူပူမှုဖြစ်အောင်လှုံ့ဆော်နေရလို့ယူဆသူတွေနဲ့အခြားပြစ်မှုကျူးလွန်သူ20ကျော်ကိုဖမ်းဆီးထားတယ်လို့ပြောပါတယ်။မေလ20ရက်နေ့မှာထုတ်လွှင့်ခဲ့တဲ့ရုပ်သံမှတ်တမ်းတွေမှာတော့ဂျာကာတာမြို့နယ်မှာရှိတဲ့တာနာအာဘန်ဒေတာရဲ့လမ်းမပေါ်မှာကားခုံနေတဲ့ဆန္ဒပြသူဒါဇင်ပေါင်းများစွာရဲ့မလန့်မကန့်မှာမိခိုးလုံးနေတလေးလေးတက်လာပုံကိုပြသထားတယ်လို့သိရပါဗျ။ရွေးကောက်ပွဲကော်မရှင်အဆောက်အုံရှိမှာတော့တီးခြားဆန္ဒပြသူတွေဟာရဲတပ်ဖွဲ့ဝင်တွေကိုကြောက်ခဲတွေနဲ့ပစ်ပေါက်နေပုံကိုရိုက်တာသတင်းထောက်တဝူးကမြင်တွေ့ခဲ့တယ်လို့ဆိုပါဗျ။အင်ဒိုနီးရှားအာနာဘိုင်နီရဲ့အဆိုအရလွန်ကျူးဘက်မြို့တော်ဂျာကာတာနဲ့မှာရဲတပ်ဖွဲ့နဲ့စစ်တီအင်အား4000လောက်ကိုဖြန့်ကျက်ထားတယ်လို့သိရပါဗျ။အင်ဒိုနီးရှားထွေထွေရွေးကောက်ပွဲကော်မရှင် KPU ဟာပြီးခဲ့တဲ့ဧပြီလ18ရက်နေ့ကရွေးကောက်ပွဲရဲ့အကျိုးမဲရလက်တွေကိုမေလ21ရက်နေ့ကအတည်ပြုကြေညာခဲ့ပြီးအဲ့ဒီရလက်တွေအားလက်ရှိသမ္မတဝီဒိုဒိုဟာဆန္ဒမဲ 55.5% ခန့်လုံးရရှိခဲ့ပြီးတံပတ်ဖြစ်သူစစ်ဘိုလ်ချုပ်ကြီးဟောင်းပရာဘိုဆူဘီယန်တိုကဆန္ဒမဲ 44.5% ခန့်လုံးရရှိခဲ့လို့သိရပါတယ်။ဝီဒိုဒိုကကမ္ဘာတတိယအကြီးဆုံးဒီမိုကရေစီရေးကောက်ပွဲမှာမဲပေးသူ154တန်းကလေးက85တန်းကျော်ရဲ့ဆန္ဒမဲကိုရရှိခဲ့တာဖြစ်ပြီးပရာဘိုကတော့အဲ့ဒီရွေးကောက်ပွဲမှာအကြီးကျယ်မတမာမှုတွေရှိနေတယ်လို့ပြောဆိုထားပါတယ်။ရွေးကောက်ပွဲကော်မရှင်ကတော့စနစ်တကျနဲ့မတမာမှုတွေကိုလှုပ်ထားတယ်လို့ဆိုတဲ့ပြောဆိုမှုတွေဟာမဟုတ်မှန်ကြောင်းညင်းဆိုထားပါတယ်။ဒီပုဂ္ဂလစောင့်ကြည့်လေ့လာသူတွေကလည်းလွတ်လပ်မျှတတဲ့ရွေးကောက်ပွဲဖြစ်တယ်လို့ဆိုပါတယ်။